ပြည်တွင်းကအမျိုးသမီးအဖွဲ့အစည်းပေါင်း30ကျော်ပါဝင်တဲ့အမျိုးသမီးအဖွဲ့များကွန်ရက်ကိုမန္တလေးမြို့မှာရုံးခွဲဖွင့်လှစ်လိုက်ပြီဖြစ်ပါတယ်ဒီရုံးခွဲကနေတနှစ်အတွင်းဘာဆက်လုပ်ဖို့ရှိတယ်လဲဆိုတာကိုသတင်းတောက်သိစကြည့်ခိုင်းကဆက်လက်တင်ဆက်မှာဖြစ်ပါတယ်အမျိုးသမီးအဖွဲ့များကွန်ရက်မြန်မာရဲ့မန္တလေးရုံးခွဲကိုပြီးခဲ့တဲ့ဩဂုတ်လကမန္တလေးမြို့အောင်မေတာဇံမြို့နယ်66နယ
ုပ်သွားမယ်လို့သိရပါတယ်အမတို့ကတနည်း project လည်းဖြစ်တယ်အမဥပဒေအရရှိလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းအမမှာ network ရှိပါတယ်အမဒီဟိုဥပဒေနဲ့ပတ်သက်တဲ့အမျိုးသမီးနဲ့ပတ်သက်ပြီးတော့မှလှုပ်ရှားနေတဲ့အဖွဲ့တွေရှေ့နေကွန်ရက်တွေရှိတယ်ပြီးရင်တခြားအမမှာအမျိုးသမီးအဖွဲ့တွေရှိတယ်ပေါ့ဆိုတော့တခြားဌာနဆိုင်ရာတွေမှာလည်းအမအခြေဆက်တွေရှိတယ်ဆိုတော့အမရှိကိုဖယ်ပြဿနာမဆိုဘလို့အခက်အခဲမျိုးဆိုအမျိုးသမီးနဲ့ပတ်သက်ပြီးလာပြောလို့ရပါတယ်အမကိုယ်တိုင်လုံမပေးနိုင်တော့အမလုံပေးနိုင်တဲ့အဖွဲ့တွေနဲ့ပြန်ပြီးချိန်ပြီးဖို့အစီအစဉ်ရှိပါတယ်ဒါပြင်မန္တလေးမြို့မှာရှိတဲ့တခြားအမျိုးသမီးအဖွဲ့တွေနဲ့ခြေဆက်လှုပ်ဆောင်မှာတွေအမျိုးသမီးတွေအပေါ်နှီးမျိုးစုံနဲ့ခွဲခြားထားမှုပပျောက်ရေးနဲ့ပတ်သက်ပြီးစစ်တမ်းကောက်ယူမှုတွေနဲ့2015ရွေးကောက်ပွဲမှာလွှတ်တော်ရင်းအမျိုးသမီးတွေပုံမပါဝင်လာစေဖို့တွေကိုလည်းပြုလုပ်သွားမှာပါ။အဲ့ဒီအတွက်မန္တလေးမြို့မှာရှိတဲ့အစိုးရအဖွဲ့အစည်းတွေ၊လူမှုရေးအဖွဲ့အစည်းတွေ၊ဘာသာရေးအဖွဲ့အစည်းတွေ၊နိုင်ငံရေးပါတီတွေကအမျိုးသမီးအဖွဲ့ဝင်တွေနဲ့တွေ့ဆုံဆွေးနွေးပွဲတွေစတင်ပြုလုပ်နေပြီလို့သိရပါဗျ။အမျိုးသမီးအဖွဲ့များကွန်ရက်မြန်မာကိုစတင်တည်ထောင်ခဲ့တာ6နှစ်တာရှိခဲ့ပြီဖြစ်ပေမဲ့မန္တလေးရုံးခွဲကိုတော့အခုနှစ်မှပထမဆုံးဖွင့်လှစ်လိုက်တာဖြစ်ပါတယ်။ဒါပြင်မြကြီးနာတီးတိမ်နဲ့စစ်တွေမြို့ရုံးခွဲတွေကိုလည်းဖွင့်လှစ်ပြီးအမျိုးသမီးတွေအတွက်တစ်ဖက်တစ်လမ်းကလှုပ်ဆောင်သွားဦးမယ်လို့သိရပါတယ်ရှင်။